အလုံးမဲမင်္ဂလာပါခင်ဗျာ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမဲနိုင်ပါဒီနေ့ကျွန်တော်တင်ကြပေးချင်တဲ့သင်ခန်းစာလေးက Microsoft Word မှာအရန်ကိုအသုံးဝင်တဲ့ Shortcut Key လေး၅ခုကိုတင်ကြပေးချင်တာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Computer Basics Online Class မှာတင်ကြရတဲ့ Microsoft Word သင်ခန်းစာလေးတွေကတစ်ခုလည်းပဲဖြစ်ပါတယ်ကျွန်တော်ပထမအဆုံးနံပါတ်1 shortcut key ကနေစပြီးတော့လေ့လာပါမယ်။နံပါတ်2 shortcut key ကကြာတော့ကျွန်တော်တို့က Microsoft Word မှာ QWERTY မြင်းကြောင်းလေးပေါ်မှာစာရေးခြင်းနဲ့ပေါ့နော်။ဥပမာအနေနဲ့ကျွန်တော်တို့ကမြင်းကြောင်းလေးပေါ်မှာစာရေးခြင်းနဲ့ဆိုရင်ပုံမှန်အဖြစ်ဆိုရင်ကျွန်တော်တို့က shape လေးကိုသုံးပြီးတော့စာရေးလို့ရတယ်ပေါ့နော်။အဲ့လိုမျိုး shape လေးသုံးဖို့အတွက်ဆိုကျွန်တော်ဒီပေါ်လေးက insert ဆိုတဲ့ tab လေးကိုသွားလိုက်မယ်။ပြီးတော့ဒီမှာဒီ illustration ဆိုတဲ့ group လေးထဲမှာဒီမှာ shape ဆိုတာလေးရှိပါတယ်။အဲ့ဒီ shape လေးကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာ line ဆိုတဲ့နေရာနေမှာဒီထိပ်ဆုံးတာပေါ့နော်။ line လေးတစ်ခုကိုကျွန်တော်တို့ရွှေ့လိုက်မယ်။ဒါလေးကိုကျွန်တော်ယူလိုက်မယ်။ပြီးတော့ဒီလိုမျိုးကျွန်တော်တို့ mouse pointer လေးကအပေါင်းလက္ခဏာပုံစံလေးပေါ်လာပြီဆိုရင် line လေးကိုကျွန်တော်တို့ကဒီတိုင်းဆွဲရင်မညီမှာဆိုတဲ့အတွက်ကျွန်တော်တို့ကကျွန်တော် keyboard ကနေမှာ shift ဆိုတဲ့ခရုတ်လေးကိုဖိပြီးတော့မှဆွဲမယ်ပေါ့နော်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ insert tab ကိုသွားမယ်။ဒီ shape ကိုသွားလိုက်ပြီးတော့ line လေးကိုယူလိုက်မယ်။ပြီးတော့ keyboard ကနေမှာ shift ခရုတ်လေးကိုဖိထားပြီးတော့ line လေးတစ်ချောင်းဆွဲလိုက်ပါမယ်။ဒီမှာကျွန်တော် line လေးဆွဲလိုက်တယ်ဗောနော်ပြီးအဲ့ line လေးပေါ်မှာ click ထောက်ထားပြီးတော့အဲ့ line လေးကိုကျွန်တော်တို့ကဒီ drawing tool set က format table ထဲမှာဒီ shape style ဆိုတဲ့နေရာလေးမှာလေကျွန်တော်ကဒီမှာနှိပ်လိုက်ပြီးတော့ connected style အမဲရောင်လေးတွေအပြောင်လေးတွေရွှေ့ပြီးတုံးလို့ရတယ်ဗောနော်အဲ့လိုမျိုးပဲနဲ့ကွာဒီမှာ shape outline လေးမှာလည်းတွားလိုက်ပြီးတော့မှကျွန်တော်ဒီမှာ color နေရာလေးမှာအနက်ရောင်လေးတုံးလိုက်မယ်ဗောနော်ဟုတ်ပြီအကွာ line လေးရပြီ line လေးရသွားပြီဆိုရင်ကွာဒီပေါ်မှာစာလေးရိုက်တော့မယ်ဗောဟုတ်ပြီစာလေးရိုက်ခြင်းနဲ့စာလေးရဥပမာကွာဒီမှာ hello ဆိုပြီးကျွန်တော်ရိုက်လိုက်မယ်ဗောနော်ကိုရိုက်ခြင်းနဲ့စာလေးတစ်ချောင်းကိုကွာဒီမှာရိုက်လိုက်တယ်ရိုက်လိုက်ပြီးဆိုရင်ကွာဒီအားလေးကိုမြင်းကြောင်းလေးပေါ်မှာရိုက်ချင်တာဖြစ်တဲ့အတွက်ဒီမြင်းကြောင်းလေးကိုကျွန်တော်တို့ကဒီဆက်သားလေးရဲ့ဒီအောက်လေးမှာတို့လေးထားလိုက်မယ်ပေါ့ဒီမှာကွာဒီမှာစာရိုက်ချင်တဲ့ဟာလေးတွေကိုဒီမှာဆက်ပြီးတော့ကျွန်တော်ကွာဒီမှာရိုက်သွားလိုက်မယ်ပေါ့နော်ဒါလေးကတော့ကျွန်တော်ပုံမှန်လုပ်နေကြအနေနဲ့လေးပါတကယ်ကကျတော့ကျွန်တော်တို့က Microsoft Word ထဲမှာအဲ့လိုမျိုးလုပ်လို့လည်းရတယ်ဒါပေမဲ့ပိုကောင်းတဲ့နေနဲ့လေးလည်းရှိပါသေးတယ်အဲ့လေးကတော့ကျွန်တော်ဒီ number 1 shortcut လေးကိုသုံးပြီးတော့ကျွန်တော်တို့ကမြင်းကြောင်းလေးတွေကိုအလွယ်တကူဆွဲပြီးတော့မြင်းကြောင်းလေးပေါ်မှာစနစ်တကျနဲ့စာရေးတဲ့နေနဲ့လေးဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ straight line လေးတွေပေါ့နော် line လေးတွေဆွဲချင်တဲ့ဆက်ဘယ်လိုလုပ်ရလဲဆိုတော့လွယ်လွယ်လေးပါကျွန်တော် line ဆွဲချင်တဲ့ခါမှာ cursor လေးချထားပြီးတော့ကျွန်တော်တို့ရဲ့ဒီ keyboard ကနေပြီးတော့မှ minus ပေါ့နော် dash လို့လည်းခေါ်တယ်အဲ့ minus လေးကိုကျွန်တော်က3ခုရိုက်လိုက်ပါ minus လေး minus လေး3ခုဒီလိုလေးရိုက်လိုက်မယ်ပေါ့နော် dash လေး3ခုဒီလိုလေးရိုက်လိုက်ပါရိုက်ပြီးသွားပြီဆိုရင်ကွာ keyboard ကနေပြီးတော့ enter ဆိုတဲ့ခလုတ်လေးကိုတစ်ချက်လေးနှိပ်လိုက်ပါဒါဆိုရင်ကြည့်လိုက်ပါကျွန်တော်ဒီမှာခဏလေးတွင်မှာပဲသူကဒီမှာ line လေးတစ်ချောင်းဆွဲပြီးသွားတာကိုတွေ့ရမယ်ပြီးသွားရင်ကွာဒီ line လေးပေါ်မှာစာရေးခြင်းနဲ့ဆိုရင် line လေးပေါ်မှာ cursor လေးချလိုက်ပြီးတော့ဒီမှာကိုရေးခြင်းနဲ့စာလေးကိုကွာဒီမှာရေးလိုက်ရုံပါပဲကိုပါလေးရေးခြင်းနဲ့ပေါ့နော်ကိုရေးခြင်းနဲ့စာကိုကွာဒီမှာလာပြီးတော့ရေးလိုက်ရုံပါပဲပေါ့နော်ဒါစင်ကွာတက်တက်ရဲလေးဖြစ်သွားပြီအဲ့ခါမှာကွာဒီမှာဒီရှေစာရဲ့ရှေတုံးလေးမှာကာစာလေးချထားပြီးတော့အန်တာလေးခောက်ပြီးတော့အော်ဒီယိုသွားလိုက်မယ်ဆိုရင်လည်းပဲအဲ့ဒီစာလေးနဲ့အတူတူအောက်က line လေးကပါလိုက်ပြီးတော့ပါသွားတာကိုတွေ့ရမယ်ပေါ့နော်ဒါစင်ကိုတက်ကအရင်ကိုထပ်ကိုဖြစ်စေတယ် line ကတက်တက်ကြံနေတာမျိုးမဟုတ်ဘဲနဲ့စာလေးနဲ့တွဲပြီးတော့မှပါသွားမှာဖြစ်တယ်ပေါ့နော်ဟုတ်ပြီပြီးသွားရင်ကိုကဒီနောက်တစ်ခုကကျတော့ကွာဒီ line လေးကိုဒီမှာဆိုရင်သာမန် line တစ်ချောင်းနဲ့ပဲဆွဲတာပေါ့အဲ့လိုမဟုတ်ဘူးကွာဒီ double line ပေါ့နော် line လေးနှစ်ချောင်းဆွဲခြင်းနဲ့ဆိုရင်လည်းဆွဲလို့ရပါတယ်အဲ့ဆိုရင်လည်းကိုကဒီမှာ insert tab ထဲကနေပြီးတော့မှဒီ shape ကနေသွားပြီးတော့မဆွဲနေပဲနဲ့ shortcut key လေးကိုတုံးလို့ရတယ် double line လေးဆွဲခြင်းနဲ့ဆိုရင်လည်းလွယ်လွယ်လေးပါကျွန်တော်ရဲ့ keyboard ကနေပြီးတော့ equal ပေါ့နော်ညီမျှခြင်းလေး3ခုရိုက်လိုက်ပါညီမျှခြင်းလေး3ခုဒီလိုလေးရိုက်လိုက်ပါပြီးရင်တော့ enter လေးတစ်ချက်enter key လေးတစ်ချက်လေးနှိပ်ပြီးလိုက်ပါဒါဆိုရင်ကြည့်လိုက်ပါကျွန်တော်ဒီမှာ double line လေးတစ်ခုကိုရရှိမှာဖြစ်ပါတယ်အဲ double line လေးပေါ်မှာကွာစာရေးခြင်းနဲ့ဆိုရင်လည်းပဲအဲ့ပေါ်မှာကစားလေးချလိုက်ပြီးတော့ကိုရေးခြင်းနဲ့စာလေးကိုဒီမှာကွာလာပြီးတော့ရေးသွားလိုက်ရုံပါပဲဟုတ်ပြီနော်ပြီးသွားရင်ကွာနောက်ထပ်တစ်မျိုးပေါ့နော်ဒီတစ်ခါကျတော့ကွာဒီ double line လည်းမဟုတ်တော့ဘူးပုံစံနောက်တစ်မျိုးထပ်ပြီးပြောင်းပြီးသုံးခြင်းနဲ့ပေါ့အဲ့လေးကကျတော့ကွာဒီ dotted line လေးတွေပေါ့နော်ဒီ SSSSS အဲ့လိုမျိုး dash line လေးတွေနဲ့သုံးခြင်းနဲ့ဆိုရင်လည်းရပါတယ်အဲ့လိုလုပ်ခြင်းနဲ့ဆိုရင်ကွာဘယ်လိုလုပ်ရလဲဆိုတော့အရင်ဆုံးကျွန်တော်တို့ keyboard ကနေပြီးတော့မှဒီ shift clone နဲ့နံပါတ်8ပေါ့နော် 1 2 3 4 5 6ထဲကနေမှနံပါတ်8 clone လေးနဲ့ shift clone နဲ့ကိုတွဲပြီးတော့ star လေးကိုနှိပ်လိုက်ပါအဲ့ကွာဒီမှာ star point လေးပေါ့နော် key point လေးသုံးခုပေါ့အလေးကိုနှိပ်လိုက်ပါအဲ့ခရီးဝင်လေးပေါ်ဖို့တော့ဆိုရင် shift နဲ့နံပါတ်8နဲ့ကိုတွဲပြီးတော့နှိပ်ရတာဖြစ်ပါတယ်အဲ့လိုသုံးခုရိုက်ပြီးသွားပြီဆိုရင် keyboard ကနေပြီးတော့ enter ခလုတ်လေးကိုတစ်ချက်လေးနှိပ်လိုက်ပါဒါဆိုရင်ဒီမှာကျွန်တော်တို့ရဲ့ dotted line လေးတွေ SSL လေးနဲ့ရရှိမှာဖြစ်ပါတယ်အဲ့ဒီပေါ်မှာစာရေးခြင်းနဲ့ဆိုရင်လည်းပဲ cursor လေးအဲ့ပေါ်တင်လိုက်ပြီးတော့ကိုရေးခြင်းနဲ့စာလေးကိုဒီမှာလာပြီးတော့ကြွားရေးသွားလိုက်ရအောင်ပါပဲပြီးတော့စာသားလေးရဲ့ခြေတုံးမှာကစားချထားပြီးတော့ enter လေးခောက်ပြီးတော့ audio ကိုသွားလိုက်မယ်ဆိုရင်လည်းပဲစာနဲ့အတူတူအဒီ line လေးကပါပါသွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါလေးကတော့ number 1 shortcut key လေးဖြစ်ပါတယ်။ကွာမြင်းကြောင်းလေးပေါ်မှာစာစနစ်တကျရေးခြင်းနဲ့ဆိုရင်ဒီ line လေးကကျွန်တော်တို့ကိုအများကြီးကိုထောက်ကူဖြစ်စေပါတယ်။
လုပ်ငန်းခွင်အတွက်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက်ကွန်ပျူတာ physics online class တွေကိုတက်ရောက်နိုင်ပါတယ်။ကွန်ပျူတာ physics online class တွေမှာ Windows 10အသုံးပြုပုံတွေ Microsoft Word, Microsoft PowerPoint, Microsoft Excel, Microsoft OneNote, Microsoft Publisher အခြေခံ internet email အသုံးပြုပုံတွေနဲ့ software download and install အခြေခံအသုံးပြုပုံတွေစားတဲ့သင်ခန်းစာပေါင်းများစွာအပါအဝင်သင်ခန်းစာ video ပေါင်း120ကျော်ကိုတနေရာထဲမှာလေ့လာရမှာဖြစ်ပါတယ်။သင်ကြားရမယ့်ပုံစံလေးကတော့ Facebook Private Group နဲ့ Telegram Channel တို့မှာသင်ခန်းစာ video များကိုအစအဆုံးတနေရာထဲမှာစနစ်တကျနဲ့လေ့လာရမှာဖြစ်ပါတယ်။မူလသင်တန်းကြီး 48,000 ကျပ်ကိုယခုလအတွင်းမှာအထူးသင်တန်းကြီး 3,000 ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးတွေကရဲကန့်သက်လေးလည်းရှိတာမို့အများဆုံးတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ပြီးတော့ကျွန်တော်တို့ဒီနံပါတ် Nick Shortcut Key ကိုသွားပါမယ်။အပြင်နံပါတ်2လေးကကျတော့ကျွန်တော်ဒီမှာဖန်တီးထားပါတယ်။အပြင်နံပါတ်2လေးကကျတော့ကျွန်တော်ဒီမှာဆိုရင် h2+y2 ပေါ့နော်။ဒါလေးကတော့ကျွန်တော်တို့ဒီကွာဒီចောင်းမေကုန်းလေးပါဒီမှာရိုက်တဲ့အခါမှာဆိုဒါလေးတွေကအရန်သုံးဝင်နေ။ဥပမာကွာဒီမှာဒါလေးကကွာ h2y2 ဆိုပြီးတော့ရေးချင်တာမဟုတ်ဘူး။ h2+y2 ဆိုတဲ့ပုံစံလေးရေးချင်တာပေါ့နော်။ h2+y2 ဆိုတဲ့အဲ့လိုမေကုန်းပုံစံလေးရေးချင်နေဆိုပါဆို။ဒါဆိုရင်ကွာဒီမှာဒီ2ဆိုတဲ့កောင်လေးကိုကွာဒီ x4 ရဲ့အပေါ်မှာ square အနေနဲ့တင်ပေးဖို့လိုတယ်။ဒီ y မှာလည်းအဲ့လိုပဲဒီ2လေးကို y အပေါ်လေးမှာ square အနေနဲ့တင်ပေးခြင်းနဲ့ပေါ့အဲ့ဒါကဘယ်လိုလုပ်ရမလဲဆိုတော့လွယ်လွယ်လေးပါအဲ့ဒီ2လေးကိုကဆက်လက်လေးပြလိုက်ပါဒုတိယကျွန်တော်တို့သုံးရမယ့် shortcut key လေးကကြတော့ကျွန်တော်တို့ကအပေါ်တင်ခြင်းနာဖြစ်တဲ့အတွက်သူက super script လောက်ခြင်းတာပေါ့နော်အဲ့လို super script လောက်ခြင်းနေဆိုရင်ကျွန်တော်တို့သုံးရမယ့် shortcut key လေးက control shift plus အဲ့သုံးခုကိုတွဲပြီးတော့နေရမှာပါ control ရဲ့ shift ရဲ့ plus sign လေးကိုတွဲပြီးတော့နေလိုက်ပါလိုနေလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ h2 ဆိုတာလေးကကြည့်လိုက်ပါကျွန်တော်ဒီ x လေးရဲ့အပေါ်လေးကိုရောက်သွားပြီးတော့ square ပုံစံလေးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့က super script လုပ်လိုက်တာပါပြီးရင်ကွာဒီမှာ y မှာလည်းအလိုပဲ y square ဆိုပြီးရေးချင်တယ်ဆိုရင်ဒီ2လေးကိုဆက်လက်လေးပေးလိုက်မယ်ပြီးသွားရင် control shift plus လေးကိုတစ်ချက်နေလိုက်ပါနေလိုက်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့အဲ့ဒီ2လေးက y လေးအပေါ်ကိုရောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကွာတင်ချာမိကုန်းလေးပါလေးရိုက်ချင်တယ်ဆိုရင်ဒီလိုမျိုး super script လုပ်ဖို့လိုအပ်တဲ့အခါမှာဆိုရင်ဒီ shortcut key လေးကကျွန်တော်တို့ရဲ့အများကြီးအထောက်အကူဖြစ်စေပါတယ်ပြီးတော့ရင်နောက်ထပ်တစ်ခုကကြတော့ကွာအပေါ်တင်လို့ရတယ်လို့မျိုးအောက်ကိုချတဲ့ဟာလေးလည်းရှိတယ်ပေါ့နော်ဥပမာကွာဒီမှာ H2O ဆိုရင်ဒါဆိုရင် H2 ဆိုရင်ကျွန်တော်က2က H ရဲ့အောက်လေးမှာကျွန်တော်တို့ရောက်နေရမှာဖြစ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကအားတစ်ခုကြကျွန်တော်တို့က self script လုပ်တယ်လို့ခေါ်တယ်အဲ့လိုမျိုး self script လုပ်ချင်တယ်ဆိုရင်လည်းပဲ shortcut key လေးနဲ့ကျွန်တော်တို့ကအလိုတကူလုပ်လို့ရပါတယ်အဲ့ဒါကွာဒီ2လေးကို select ပြလိုက်မယ်ဟုတ်ပြီပြီးတော့ရင်ကျွန်တော်တို့သုံးရမယ့် shortcut key လေးက keyboard ကနေပြီးတော့ control နဲ့ equal နဲ့ကိုတွဲပြီးတော့နေရမှာပါ control နဲ့ညီမျှခြင်းနဲ့ပါကျွန်တော်ဒီမှာနှိပ်လိုက်ပြီဆိုတာနဲ့ကြည့်လိုက်ပါကျွန်တော်တို့ဒီ2လေးက h ရဲ့အောက်လေးကိုဒီလိုလေးရောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကလည်းပဲကိုဒီနေပွန်လေးပါလေးရဲ့ channel ဆိုရင်ဒါလေးကကျွန်တော်တို့အများကြီးကိုထောက်ကူဖြစ်စေပါတယ်ပြီးရင်ကျွန်တော်နံပါတ်3 shortcut key လေးကိုသွားပါမယ်ဟုတ်ပြီနံပါတ်3 shortcut key လေးကကျွန်တော် table လေးတွေဆွဲချင်တာပေါ့နော် table ဆွဲချင်တယ်ဆိုရင်ကျွန်တော်က microsoft word မှာ table ဆွဲမယ်ဆိုရင်ပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ကဒီအပေါ်လေးက inserted ကိုသွားရတယ်ပေါ့နော်ပြီးတော့ဒီမှာ table ဆိုတာလေးရှိတယ်အဲ့ table လေးကိုကျွန်တော်နှိပ်လိုက်ပြီဆိုရင်ဒီမှာ insert table ဆိုပြီးဒီလိုလေးကျလာလိမ့်မယ်ပေါ့အဲ့ခါမှာကွာဒီမှာဒီပေါ်မှာ mouse လေးနဲ့ဒီလိုရွှေ့ကြည့်လိုက်တဲ့အခါမှာကိုဘယ်နဲ့ကွက်လိုချင်လဲပေါ့ကိုလိုချင်တဲ့လောက်ကိုဒီမှာ mouse လေးနဲ့ဒီမှာထောက်ပြီးတော့ကြည့်ကြည့်လို့ရတယ်ကိုဆက်လက်လုပ်လိုက်တဲ့လောက်ဒီအောက်မှာ table လေးကပေါ်လာမှာဖြစ်တယ်ပေါ့နော်ဒါကတော့ဟို table ကိုဒီ microsoft word ကိုအခြေခံလေ့လာနေတဲ့သူတွေဆိုနာနာလိုက်မယ်ပေါ့နော်တကယ်လို့ကွာ microsoft word ကိုလုံးဝကိုဘာမှမသိသေးဘူး table ဒီပါညာဆိုတာလည်းမသိသေးဘူးတကယ်လို့ကွာတည်ထားပြင်မယ်လည်းစနေတကျနဲ့မတက်မြောက်သေးဘူးဆိုရင်လည်းပဲကျွန်တော်ရဲ့ computer physics online class တွေကိုတက်ရောက်နေပါတယ် computer physics online class တွေမှာတော့ကျွန်တော် computer ကိုအခြေခံကနေစပြီးတော့ပေါ့နော် window 10အသုံးပြုပုံကနေစပြီးတော့ဒီ Microsoft Word, Microsoft Excel, Microsoft PowerPoint, Microsoft OneNote, Microsoft Publisher စသဖြင့်အားလုံးကိုအခြေခံကနေပြီးတော့တင်ချင်းစီဒီစနစ်တကျနဲ့တနေရာထဲမှာတင်ချရမှာဖြစ်ပါတယ်။တင်ချရမယ့်ပုံစံလေးကတော့ Facebook Private Group နဲ့ Telegram Channel တွေမှာဒီတင်တဲ့သင်ခန်းစာဗီဒီယိုတွေကိုပေါ့နော်အစအဆုံးကျွန်တော်တို့ကတင်ပေးပြီးသားဖြစ်ပါတယ်။ကိုအားတဲ့ချိန်တွေမှာစနစ်တကျနဲ့လေ့လာနိုင်တာဖြစ်ပါတယ်။အဲပုံမှန်တင်တဲ့ချက်ထက်လည်းကျွန်တော်တို့ကအများကြီးကိုတက်တာပါတယ်။ပုံမှန်တင်တဲ့ချက်ကကျွန်တော်တို့ဒီ 48,000 ကျပ်ကိုယခုလအတွက်မှာအထူးတင်တဲ့ချက်အနေနဲ့ 3,000 ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့တင်တဲ့လေးကိုတက်ရောက်ချင်တဲ့ဆိုရင်ဒီဗီဒီယိုလေးရဲ့ပေါ်မှာပါတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်လို့ရပါတယ်။ Delito's Computer ပါဟင်းမင်းနိုင်ဆိုတဲ့ Facebook Page Messenger မှာလည်းပဲတင်တဲ့အလို့ရပါတယ်။ပြီးတော့ခုဗီဒီယိုလေးမှာပါတဲ့ဖုန်းနံပါတ်ရဲ့ Fiber မှာလည်းပဲတင်တဲ့အလို့ရပါတယ်ခင်ဗျာ။ဟုတ်ပြီအကွာဒီမှာ table ဆွဲခြင်းနဲ့ဆိုရင်ဒီအကွက်လေးတွေမှာအကွာဒီမှာ mouse လေးရွှေ့ပြီးတော့ဒီမှာကိုလိုချင်တဲ့လောက်တွေကိုဒီမှာ table ဆွဲလို့ရရပေါ့အကွာဒီလောက်ကြိုက်တယ်ဆိုရင်ဒီမှာ click တစ်ချက်ဒီအကွက်လေးတွေပေါ်မှာ click တစ်ချက်နှိပ်လိုက်ပြီးဆိုရအောင်နဲ့ကိုဆွဲလိုက်တဲ့အတိုင်းဒီမှာ table လေးကိုရရှိမှာဖြစ်ပါတယ်ဒါပုံမှန်အားဖြင့်လောက်တာပေါ့နော်ဒါမှမဟုတ်ဘူးဆိုရင်လည်းပဲကိုကဒီ insert tab ကိုသွားလိုက်တယ်ဒီ table လေးကိုပဲနှိပ်လိုက်ပြီးတော့ဒီအောက်လေးမှာ insert table ဆိုတာလေးရှိပါသေးတယ်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီလိုမျိုး insert table box တွေကြာလာလိမ့်မယ်အဲ့ဒီခါမှာတော့ဒီမှာ number of columns number of rows ဆိုပြီးရှိတယ် column ဘယ်နှခုလိုချင်လဲပေါ့ဥပမာကွာ column 5ခုလိုချင်ဆိုရင်5ခုဆိုရိုက်ထည့်လိုက်မယ် row ကိုကြာဘယ်နှခုလိုချင်လဲ row ကို4ခုလိုချင်တယ်ဆိုရင်4ဆိုပြီးရိုက်ထည့်လိုက်မယ်ပြီးရင်ကွာဒီမှာ okay လေးကိုနှိပ်ပေးလိုက်ပြီဆိုရင်လည်းပဲဒီမှာကိုလိုချင်တဲ့လောက် table လေးကိုရရှိမှဖြစ်တယ်ပေါ့
ဒါပုံမှန်အပြင်လောက်တာပါအဲ့လိုမျိုးဖိုင်နဲ့ကိုကဒီစနစ်တကျလေးနဲ့ပေါ့နော်မြန်မြန်ဆန်ဆန်လေးနဲ့ shortcut key လေးနဲ့တေးပဲဆွဲချင်တယ်ဆိုရင်လည်း Microsoft Word ကဆွဲလို့ရပါတယ်အဲ့ဆိုရင်ကနံပါတ်3 shortcut key လေးကိုတုံးရမယ်ပေါ့နော်ကျွန်တော်တုံးရမှာလေးကဘယ်လိုလေးလဲဆိုတော့အရင်ဆုံးကျွန်တော်ဒီမှာ plus sign လေးနဲ့လိုက်ပါ plus လေးနဲ့လိုက်မယ်ပြီးကျွန်တော်ဒီမှာ minus ပေါ့နော် dash လေးပြီး minus လေးလေးသွားလိုက်ပါ minus လေးလေးချလိုက်မယ်ပြီးရင် plus sign လေးနောက်တစ်ခေါက်နှိပ်ပါမယ်ပြီးတော့ minus လေးလေးထပ်ပြီးတော့ရိုက်ပါမယ်ဟုတ်ပြီပြီးတော့ကို plus sign လေးနှိပ်ပါမယ်ပြီးတော့ minus လေးပြီး detach လေးလေးလာပါမယ်ပြီးတော့ plus sign လေးနှိပ်ပါမယ်ပြီးတော့ minus လေးလေးလာပါမယ်ပြီးရင် plus sign လေးနှိပ်ပါမယ်ဟုတ်ပြီပြီးသားပြီဆိုရင်တော့ကျွန်တော်တို့ keyboard ကနေပြီးတော့ enter ဆိုတဲ့ခလုတ်လေးကိုတစ်ချက်လေးနှိပ်လိုက်ပါဒါဆိုရင်ကြည့်လိုက်ပါကျွန်တော်တို့ခဏလေးအတွက်မှာဒီ table လေးကိုရရှိမှာဖြစ်ပါတယ်ဟုတ်ပြီကွာအောက်ကနေထပ်ပြီးတော့မှ table ကို row ထပ်ပြီးတိုးခြင်းနဲ့ဆိုလည်းရတယ်နောက်ဆုံးကအကွက်လေးမှာ click တစ်ချက်ထောက်လိုက်ပြီးတော့ကျွန်တော်တို့ keyboard ကနေပြီးတော့ tab ဆိုတဲ့ခလုတ်လေးကိုတစ်ချက်လေးနှိပ်ပေးလိုက်ပါဒါဆိုရင်တော့ဒီမှာနောက်ထပ်တိုးလာလိမ့်မယ်အဲ့လိုပဲကွာနောက်ထပ်ထတိုးခြင်းနဲ့ဆိုရင်နောက်ဆုံးအုပ်ကလေးမှာကာစာလေးချပြီးတော့တပ်လေးတစ်ချက်နှိပ်လိုက်ထထိုးခြင်းနဲ့ဆိုရင်နောက်ဆုံးအုပ်ကလေးမှာကာစာချပြီးတော့တပ်လေးတစ်ချက်နှိပ်လိုက်တာနဲ့တော့သူတိုးလာမှာဖြစ်ပါတယ်ပြီးကွာဒီထဲမှာကိုရိုက်ခြင်းနဲ့စာလေးလေးကိုဒီမှာကွာရိုက်လို့ရတယ်ပေါ့နော်ဟိုဒါနံပါတ်စဉ်ဥပမာဒါ name ပေါ့နော်ကိုရေးခြင်းနဲ့စာလေးလေးကိုဒီမှာလာပြီးတော့ကွာရေးလို့ရသွားပါပြီဒါကတော့ table ကိုအလွယ်တကူဆွဲတဲ့ shortcut key လေးပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါလေးကတော့ကျွန်တော်တို့အတွက်အရင်ကိုထောက်ကူဖြစ်စေပါတယ်ဒါကတော့နံပါတ်3 shortcut key လေးဖြစ်ပါတယ်အပိတလီရသွားမယ်ဆိုရင်ကျွန်တော်တို့နံပါတ်4 shortcut key လေးကိုဆက်ပြီးတော့လေ့လာပါမယ်နံပါတ်4 shortcut key ကကြတော့ကျွန်တော်ဒီမှာဆိုဥပမာနေနဲ့ကျွန်တော်စာပိုင်လေးတစ်ပတ်ရိုက်ထားတယ်ပေါ့နော်အဲ့ဒီစာပိုင်လေးထဲမှာကျွန်တော်ဒီမှာ zoom လေးနဲ့ချက်လိုက်မယ်ဟုတ်ပြီအဲ့စာပိုင်လေးထဲမှာကျွန်တော်ကဒီမှာ video အကြောင်းလေးရိုက်ထားတာပေါ့ video နဲ့ပတ်သက်တဲ့စာပိုင်လေးကျွန်တော်ရိုက်ထားတယ်ဒါပေမဲ့ကျွန်တော်ကစာရိုက်ပြီးသွားခါမှာပေါ့နော်ဒီ video ဆိုတဲ့အကြောင်းအရာမဟုတ်တော့ဘူးကိုယ့်ရဲ့စာကပေါ့ video မဟုတ်တော့ဘူးသူကဒီတက်ပုံအကြောင်းကိုပြောတဲ့စာပိုင်ပဲဆိုပါဆိုထားစင်ကွာ video နေရာမှာ photo ဆိုပြီးတော့စာသားလေးကိုပြင်ကျင်တယ်ပေါ့အဲစင်ကိုကကိုယ့်ရဲ့စာပိုင်ဒါဆိုဥပမာနေနဲ့ကျွန်တော်ရိုက်ထားရိုက်ပြထားတာမလို့စာပိုင်ကတစ်ပိုက်ပဲရှိတာပေါ့နော်ဒါကလို့ကကိုယ့်ရိုက်ထားတဲ့စာတွေကအများကြီးပဲအဲ့ဒါကိုကတစ်ခုချင်းဒီလိုက်ပြီးတော့ပြင်နေရမယ်ဆိုရင်ကျတော့အချိန်ကြာတယ်ပေါ့နော်ဥပမာကဒီ video ဆိုတဲ့နေရာမှာက photo လို့ပြင်ကျင်နေဆိုရင်ဒီမှာ page to photo ဆိုပြီးလိုက်ပြီးတော့ပြင်ရမယ်ပေါ့အဲ့လိုမျိုး video ကို like ရှာမယ်ပြီးတော့ဒီမှာ photo ဆိုပြီး like ပြီးအစားထိုးမယ်ဆိုရင်ကိုယ့်အတွက်အချိန်ကြီးအများကြီးပေးရပါတယ်ဒါကြောင့်မလို့ကဘယ်လိုလုပ်ရမလဲဆိုတော့ဒီနံပါတ်4 shortcut key လေးကကျွန်တော်တို့ကိုမြန်မြန်ဆန်ဆန်နဲ့ပဲလှုပ်ဆောင်ပေးနိုင်ပါတယ်ဒါလေးကိုကျွန်တော်သိသားသွားအောင်လို့ဒီမှာ video ဆိုတဲ့ account လေးဒီမှာကျွန်တော်ဒီအကြောင်းလေးလေးကျွန်တော်ချေပြထားလိုက်မယ်ပေါ့နော်ဟုတ်ပြီအကြောင်းလေးလေးကျွန်တော်လုပ်ပေးထားလုပ်ပြထားလိုက်ပါမယ် video နောက်ထပ်ပါသေးလားဆိုတော့ဒီမှာပါသေးတယ် video ပြီးတော့ဒီမှာလည်းပဲ video ပေါ့နော်ဟုတ်ပြီအစကျွန်တော်ဒီမှာ video ဆိုရယ်စလုံးလေးတွေပါတယ်ပေါ့အဲ့ video ဆိုရယ်စလုံးလေးတွေမှာကျွန်တော်က photo ဆိုပြီးတော့ပြောင်းလဲခြင်းတယ်ပေါ့နော်ဒါဆိုရင်ကတစ်ခုချင်းညီလိုက်ရှာပြီးတော့မပြောင်းတော့ဘဲနဲ့ဘယ်လိုလုပ်ရမလဲဆိုတော့လိုလည်းလေးပဲကျွန်တော်တို့ဒီ keyboard ကနေပြီးတော့မှကျွန်တော်သုံးရမယ့် shortcut key တွေက control နဲ့ h နဲ့ကိုတွဲပြီးတော့နှိပ်လိုက်ပါ control ရဲ့ h ရဲ့ကိုတွဲပြီးနှိပ်လိုက်တဲ့အခါမှာသူကဒီလိုမျိုးလေး find and replace ဆိုတဲ့ဒီလိုပေါက်စီကျလာပါလိမ့်မယ်လုပ်ငန်းခွင်အတွက် Microsoft Excel ကိုအခြေခံကနေစတင်ပြီးတော့အစင်းမြင့် level ထိစနစ်တကျနဲ့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက် Excel Special Online Class လေးကိုတက်ရောက်နိုင်ပါတယ်Excel Special Online Class လေးမှာတော့လုပ်ငန်းနဲ့ပေတိုင်းမှာလိုအပ်တဲ့ Microsoft Excel ရဲ့အခြေခံ feature အသုံးပြုပုံတွေ Basic Formula Function တွေနဲ့ Advanced Formula Function အသုံးပြုပုံတွေ Pivot Table ပဲ Pivot ချက်တွေကိုတနေရာထဲမှာစုံလင်စွာနဲ့လေ့လာရမှာဖြစ်ပါတယ်သင်ကြားရမယ့်ပုံစံလေးကတော့ Facebook Private Group နဲ့ Telegram Channel တို့မှာသင်ခန်းစာဗီဒီယိုတွေကိုအစအဆုံးတနေရာထဲမှာစနစ်တကျနဲ့လေ့လာနိုင်မှာဖြစ်ပါတယ်မူလတန်တန်းကြီး 3,900 ကျပ်ကိုယခုလအတွင်းမှာအထူးတန်တန်းကြီး 2,000 ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။အထူးတန်တန်းကြီးလေးကရဲကန့်တက်လေးတည်းရှိတာမို့အမြဲတမ်းတရားဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဒီမှာကျွန်တော်အကြောင်းခြေပြထားရဲဆိုတာကဒါပို့ပြီးထင်ရှားတော့အောင်လို့ခြေပြပေးထားတာပေါ့နော်မခြေလဲရပါတယ်။ဟုတ်ပြီ။အဲ့ခါမှကွာဒီမှာ find replay box ကြီးကျလာပြီဆိုရင် find words ဆိုတဲ့နေရာလေးမှာကွာဘယ်အရာလေးကိုဗာလေးနဲ့စာထိုးမှာလဲပေါ့။ကိုရှာချင်တာလေးကဗာလေးရယ်ဆိုတော့ video ဆိုတဲ့ကောင်လေးကိုရှာချင်တာဖြစ်တယ်။အဲ့ဒါကွာဒီမှာ video ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်။ပြီးတော့အဲ့ဒီဗီဒီယိုဆိုတဲ့စလုံးနေရာမှာကွာဗာလေးနဲ့စာထိုးခြင်းလာလဲပေါ့နော်အ replace ဆိုတဲ့နေရာမှာကိုစာထိုးခြင်းတဲ့စလုံးကိုရိုက်ထည့်ရမှာဖြစ်တယ်ဥပမာကွာဗီဒီယိုနေရာမှာ photo နဲ့စာထိုးခြင်းလဲဆိုရင် photo ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်ဟုတ်ပြီပြီးသားပြီးဆိုကွာဒီအောက်ဒီမှာ replace ကြည့်တယ် replace all ရှိတယ်ပေါ့နော်အားလုံးကိုကျွန်တော်ကစာထိုးခြင်းတာဖြစ်တဲ့အတွက်ဒီမှာ replace all ဆိုတာလေးကိုတစ်ချက်လေးနှိပ်ပေးလိုက်ပါဒါဆိုရင်သူကဒီလိုမျိုးပေါက်စီကျလာပါပြီ all done ပေါ့နော်လုံးဆောင်လုပ်ပြီးသွားပါပြီပြီးတော့ we made full replacement ပေါ့ကျွန်တော်ရဲ့စာပိုက်ထဲမှာကျွန်တော်ဒီပြောင်းလဲလိုက်တဲ့နေရာ၄နေရာရှိတယ်ဆိုတော့ကိုယ်တို့ပြောရတယ်ပေါ့နော်ဟုတ်ပြီအဲ့လိုလေးပေါ်လာပြီဆိုရင်ကွာဒီမှာ okay လေးကိုနှိပ်ပေးလိုက်ပါပြီးတော့ရင်ဒီမှာလည်းပဲ close လေးကိုနှိပ်ပေးလိုက်ပါအဲ့ဒါကျွန်တော်တို့စာပိုက်လေးမှာကြည့်လိုက်ပါကျွန်တော်ဒီမှာဆိုရင် video ဆိုတဲ့စာသားလေးက photo ဆိုပြီးတော့ပြောင်းသွားပြီဒီမှာလည်း photo လို့ပြောင်းသွားပြီကျန်တဲ့ video ဆိုတဲ့စလုံးလေးအားလုံးမှာလည်းပဲ photo ဆိုပြီးပြောင်းသွားတာဒီကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကလည်းကျွန်တော်တို့အတွက်အများကြီးကိုထောက်ကူဖြစ်စေပါတယ်။ဥပမာကိုယ့်ရဲ့ဒီစာဆောင်ထဲမှာစာပိုက်ထဲမှာကိုကဒီကိုပြောင်းလဲခြင်းတဲ့ဟာလေးကိုတကွာဒီအားလုံးရက်ပြီးသွားတော့ခါမှာပြောင်းလဲခြင်းတဲ့ဆိုရင်ဒီ shortcut key လေးကကျွန်တော်တို့ကိုအများကြီးကိုဆန်းဆောင်ပေးနိုင်ပါတယ်။
ပြီးတော့နောက်ဆုံးနံပါတ်5 shortcut key လေးကိုကျွန်တော်တို့ဆက်ပြီးတော့တည်လာပါမယ်နံပါတ်5 shortcut key လေးကကျတော့ဥပမာအနေနဲ့ကျွန်တော်ဒီမှာစင်စာလေးရိုက်ထားတယ်ပေါ့နော်စာတစ်ပိုက်စီမှာခေါင်းစဉ်တစ်ခုစီရှိတယ်ပေါ့အဲ့ခါမှာကွာဒီမှာစာပိုက်အပေါ်မှာခေါင်းစဉ်လေးအဲ့ခေါင်းစဉ်လေးကိုကွာနည်းနည်းလေးခေါင်းစဉ်မှန်တည်တာတော့အောင်လို့လက်လက်ပတ်ပါလေးပြန်ပြီးတော့ format လေးတွေထည့်ချင်တယ်ပေါ့အဲ့တော့ကွာဒီခေါင်းစဉ်လေးကိုကွာဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးတော့အရင်ကွာဒီမှာ home tag ထဲကနေပြီးတော့ဒီ font ဆိုတဲ့ group လေးထဲမှာအရင်ဆုံးကွာဘိုးလေးတင်လိုက်မယ်ပေါ့နော်ခေါင်းစဉ်မှန်ပို့ပြီးတော့ထင်ရှားတော့အောင်လို့ပြီးတော့ဒီ font size ကိုလည်းပဲကွာဒီ14လောက်ပြောင်းပြီးတော့တုံးလိုက်မယ်ပြီးတော့သူ့ရဲ့အောက်လေးမှာကွာဒီ underline မိကိုတစ်ချက်နှိပ်လိုက်ပြီးတော့ဒီမှာ double underline မိကိုကျွန်တော်တားလိုက်မယ်ပေါ့ပြီးသွားပြီဆိုရင်ကိုကဒီမှာ highlight နေရာလေးမှာကိုဒီမှာအယောင်လေးတစ်အောင်ကျွန်တော်ချဲလိုက်မယ်ပြီးတော့ font အယောင်လေးကိုလည်းပဲကွာ font color box လေးမှာတွားလိုက်ပြီးတော့ဥပမာကွာဒီမှာဘာအယောင်လေးတုံးမလဲပေါ့နော်ဥပမာကျွန်တော်တို့ဒီမှာအနီအောင်လေးတုံးခြင်းတယ်ပေါ့အနီအောင်လေးကျွန်တော်ယူလိုက်မယ် sorry စာကိုဆက်လက်ပေးထားပြီးတော့ဒီမှာ font အယောင်လေးမှာကျွန်တော်အနီအောင်လေးတုံးလိုက်မယ်ပေါ့โอเคဒါဆိုရင်ဒါကျွန်တော်လိုချင်တဲ့ပုံစံလေးပေါ့ပြင်ကွာဒါလေးကိုဆက်လက်ပြီးလိုက်ပြီးတော့အိုက်ထဲလေးလေးပါလိုချင်တဲ့ရေပေါ့ဟုတ်ပြီဒါဆိုရင်ကိုကဒီမှာဒီခေါင်းစင်းလေးကိုကွာဒီလိုပုံစံလေးပေါ့ပြင်လိုက်တာမှအများကြီးပဲပေါ့နော်ဘိုးလေးလည်းတင်နေအယောင်လေးလည်းပြောင်းနေအများကြီးလုပ်လိုက်တယ်ပေါ့ဟုတ်ပြီပြီးတော့ရင်ကိုကဒီအောက်မှာရှိနေတဲ့စာပိုက်လေးတွေရဲ့ဒီခေါင်းစင်းလေးတွေဒီခေါင်းစင်းလေးတွေကိုလည်းကိုကအပေါ်မှာကိုတုံးခဲ့တဲ့ format အတိုင်းပဲအဲ့လိုမျိုးအယောင်လေးတွေ format လေးတွေကိုတပုံစံနဲ့လိုက်ပြီးတော့တုံးချင်တယ်ပေါ့နော်အဲ့ဒါဆိုကွာတစ်ခုချင်းလေးလိုက်ပြီးတော့ခေါင်းစင်းတစ်ခုချင်းကိုဆက်လက်ပေးမယ်အားလုံးကိုဘိုးလေးတင်မယ်အယောင်လေးချင်မယ်လိုက်ပြီးလုပ်နေမယ်ဆိုရင်အချိန်တွေအများကြီးကြာပါတယ်ဒါကြောင့်မို့ကျွန်တော်ကဘယ်လိုလုပ်ရမလဲဆိုကိုသဘောကျပြီးသား format ပုံစံလေးရှိပြီးဆိုရင်အဲ့ဒီ format ရှိနေတဲ့စာသားလေးကိုပေါ့နော်ဒီခေါင်းစင်းလေးကိုကွာဆက်လက်လေးပေးလိုက်ပါကိုရဲ့ဒီသဘောကျမိတာဒီ format လေးကိုကျွန်တော်ဆက်လက်ပြီးလိုက်အဲဒီစာသားလေးကိုဆက်လက်ပြီးလိုက်စာသားပြီးပြီးသွားရင်ကျွန်တော်သုံးရမယ့် shortcut key လေးက keyboard ကနေပြီးတော့ control shift c ဆိုတာလေးကိုသုံးရမှာဖြစ်တယ် control ရဲ့ shift ရဲ့ c ရဲ့ကိုတွဲပြီးတော့နှိပ်လိုက်ပါမယ်ပြီးသွားပြီဆိုရင်ကိုပြန်ပြီးတော့လိုချင်တဲ့ခေါင်းစင်လေးကိုကွာဆက်လက်လေးပြီးလိုက်ပါမယ်အဲ့ဒီကောင်းစင်လေးမှာအပေါ်ဝါအတိုင်းလေးတပုံစံနဲ့လိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့သုံးရမယ့် shortcut key လေးက control shift v ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ်နှိပ်လိုက်ပြီဆိုတာနဲ့ကြည့်လိုက်ပါကျွန်တော်တို့ခေါင်းစဉ်လေးက font size တွေရောအယောင်တွေကအရွယ်စားတွေရော underline တွေရောအားလုံးအတူတူအပုံကအတိုင်းတူတူကျွန်တော်တို့တပုံစံနဲ့ရရှိမှာဖြစ်ပါတယ်ဒါဆိုကိုယ့်အတွက်အများကြီးအချိန်မကုန်တော့ဘူးပေါ့နော်ပြင်ချင်တဲ့ခေါင်းစဉ်လေးလည်းအလိုပဲကွာ like ပြီးပြောင်းပြီးတော့နေနေဆိုရင်အောက်ကခေါင်းစဉ်လေးမှာလည်းဆက်လက်ပြီးလိုက်မယ်ပြီးတော့ control shift v ကိုနှိပ်လိုက်ရုံပါပဲ okay ဒါဆိုကြည့်လိုက်ပါကျွန်တော်တို့ခေါင်းစဉ်လေးကအခုလိုမျိုးလေးတပွားတပုံစံနဲ့တိုင်းရရှိမှာဖြစ်ပါတယ်ဒါလေးကလည်းကျွန်တော်တို့မှာလုပ်ငန်းခွင်မှာဆိုအများကြီးကိုထောက်ကူဖြစ်စေပါတယ်โอเคအဲ့ဒါဆိုကျွန်တော်ဒီသင်ခန်းစာလေးမှာလေ့လာခဲ့ရတာကကြတော့ Microsoft Word မှာကျွန်တော်တို့တကယ်အလကဲကိုသုံးဝင်တဲ့ shortcut key လေး၅ခုကိုလေ့လာခဲ့ရတာဖြစ်ပါတယ်ဒီသင်ခန်းစာလေးကမျိုးစုတွေရဲ့လုပ်ငန်းခွင်မှာအကျိုးရှိမယ်လို့ယုံကြည်ပါတယ်သင်ခန်းစာလေးကမျိုးစုတွေအတွက်အကျိုးရှိမယ်ဆိုရင်ဗီဒီယိုလေးကို like လေးနဲ့ခက်ပေးပါ comment လေးမှာလည်းရေးခက်ပေးပါဒီသင်ခန်းစာလေးမှာနားမလည်တာမရှင်းတတ်ပါမယ်ဆိုရင်လည်း comment လေးမှာရေးခက်ပေးပါကျွန်တော်ပြန်ပြီးတော့ဖြေချပေးသွားပါမယ်နောက်ထပ်မမေ့နေတဲ့သင်ကြားပေးသေးတဲ့ကြောင်းအရာလေးသိချင်တဲ့ကြောင်းအရာလေးရှိရင်လည်း comment လေးမှာရေးခက်ပေးပါကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ခက်ပေးပါခင်ဗျာခုလိုမျိုးကွန်ပျူတာကိုအခြေခံနေတယောက်ချင်တယ်ဆိုရင်လည်းပဲကျွန်တော်ရဲ့ Computer Business Online Class တွေကိုတက်ရောက်နိုင်ပါတယ်ပြီးတော့မိတ်ဆွေက Microsoft Excel ကိုအခြေခံကနေမှ Assessment Level တွေသင်ကြားတက်ရောက်ချင်တယ်ဆိုရင်လည်းပဲ Excel Special Online Class တွေကိုတက်ရောက်နိုင်ပါတယ် Excel Special Online Class တွေကတော့ပုံမှန်သင်တန်းကြီးကျွန်တော်တို့3,900ချက်ကိုယခုလအတွက်မှ2,000ချက်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့သင်တန်းလေးတွေကအထူးသင်တန်းကြီးအနေနဲ့ရက်ကန့်တက်လေးတွေရှိတာမို့အမြဲဆုံးတက်ရောက်ဖို့ကိုဖိတ်ခေါ်ပါရခင်ဗျာဒါပြည့်စုံတဲ့နေရည်လေးကိုမြန်မာထားပါပါဆက်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ